မင်္ဂလာပါရှင်ကျွန်မကဒီဂျူလိုင်းမှာ DBB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာဂသသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါတယ်ရှင်တော်လိုင်းအင်အားစုတွေကရန်ကုန်နေပြည်တော်လမ်းပါဝင်နေပြည်တော်ကောင်စီနယ်မြေကိုပါချိန်ချောက်နိုင်ပြီလို့ NUG ယာယီသမ္မတကပြောဆိုပါတယ်တော်လိုင်းအင်အားစုတွေကမြန်မာပြည်တော်အနယ်မြေ60ရာခိုင်နှုန်းထိထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီက18ရာခိုင်နှုန်းပဲထိန်းချုပ်နိုင်တော့တယ်လို့ဆိုပါတယ်ဒီသတင်းကိုတော့သုတချမ်းသာပေးပို့ထားပါတယ်ရှင်တိုင်းဒေသနဲ့ကန်တွေရဲ့အကူအညီနဲ့တော်လိုင်းရင်အားစုတွေကမြန်မာပြည်တဝန်းနေမြင့်60ရာခိုင်နှုန်းအထိထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီက18ရာခိုင်နှုန်းပဲထိန်းချုပ်နိုင်တော့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ NUG ယာယီသမ္မတက Bloomberg သတင်းဌာနရဲ့မေးမြန်းချက်ကိုဖြေကြားပြောဆိုခဲ့တာဖြစ်ပြီးစစ်ကောင်စီတွေခြေဆက်ရနေပြီးတော့ကောင်စီနေမျိုးကိုပါချိန်ချောက်နိုင်ပြီလို့လည်းပြောဆိုခဲ့ပါတယ်။တော်လိုင်းရင်အားစုတွေကအခြေခံပြည်သူတွေအခြေဆက်နေထိုင်ရာခြေလက်ခြေသားအများစုမှာကိုယ်ပိုင်အုပ်ချုပ်ကာကွယ်ရေးစနစ်တွေထူထောင်နေကြပြီးစစ်ကောင်စီကတော့သူတို့တပ်ရင်းတွေခြေဆိုင်တဲ့မြို့ပြဒေသတချို့မှာပဲနေနေထိန်းချုပ်နိုင်တော့တာကြောင့်ယာယီသမ္မတကအခုလိုတွက်ချက်ပြောဆိုတာဖြစ်တယ်လို့သမ္မတရုံတာဝန်ရှိသူကရှင်းလင်းပြောဆိုပါတယ်နေပြည်တော်တော်မှနေပြည်တော်ကောင်စီရဲ့နယ်နိမိတ်ထဲမှာရှိတဲ့စခန်းတွေကျွန်တော်တိုက်ပြီးတော့လက်နက်တွေသိမ်းဆီးနေနေထားရှိလာတယ်ပေါ့နော်နေပြည်တော်ကောင်စီ area မှာဆိုတော့မှကျွန်တော်တို့တပ်တွေထိုက်တော့နေချောင်းနဲ့သူတို့ပြန်တိုက်ရတဲ့အနေထားတွေကြုံတွေ့ရတယ်ပေါ့နော်ကျွန်တော်တို့ AR တိုင်းတို့နေရာမျိုးလဲစတင်ပြီးထိန်းချုပ်ဖို့အတွက်စူးစမ်းနေတယ်စစ်တပ်ကအုံချောင်းလမ်းမကြီးတွေသူတို့အရေးပါတဲ့ဘူဟာလမ်းတွေသူတို့မထိန်းချုပ်နိုင်တော့ဘူးဒေါ်လာရင်းအင်အားစုတွေထိန်းချုပ်နေတယ်အရေးကြီးတဲ့ရန်ကုန်နဲ့နေပြည်တော်လမ်းတော်မှာဒေါ်လာရင်းအင်အားစုတွေချင်းချောက်နိုင်တဲ့အနေထားရောက်လာတယ်မန္တလေးကနေတချင်းပြည်နယ်သွားတဲ့လမ်းတွေဆိုအုံချောင်းတထားလန်းဒီမသွားနိုင်တော့နှစ်သက်ချီနေပြီ။ဒီเจ้าမှလည်းတောက်လျှောက်တိုက်ခိုက်နေတာခံနေရတယ်ပေါ့နော်။မြန်မာပြည်မြောက်ပိုင်းကချင်ပြည်နယ်မြန်မာပြည်အနောက်မြောက်ပိုင်းချင်းပြည်နယ်စကိုင်းတိုင်းမကွေးတိုင်းမြောက်ပိုင်းဒေသအများစုဟာဒေါ်လာရင်းအင်အားစုတွေရဲ့ထိန်းချုပ်နေမြေတွေဖြစ်ရှိနေပြီးမြန်မာပြည်အရှေ့ပိုင်းကရင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်အစိတ်ပိုင်းတချို့ကိုလည်းထိန်းချုပ်ထားနိုင်တယ်လို့သမ္မတရုံတာဝန်ရှိသူကမြေပြင်ကရရှိတဲ့အချက်အလက်တွေကိုမိញမ်းပြောဆိုပါတယ်မြန်မာပြည်နောက်ပိုင်းရခိုင်ပြည်နယ်မှာလည်းမူလကလေးကရခိုင်တပ်တော် AA ကထိန်းချုပ်ထားတဲ့နယ်မြေအများစုရှိနေကြတာဖြစ်ပြီးအရှေ့မြောက်ပိုင်းရှမ်းပြည်နယ်မှာလည်းတိုင်းသာလက်နက်ကိုင်တွေထိန်းချုပ်ထားတဲ့နယ်မြေအများအများရှိနေတာပါမြန်မာပြည်တောင်ပိုင်းတနင်္သာရီမှာလည်းတော်လိုင်းအင်အားစုတွေကပုံမှန်ထိန်းချုပ်နိုင်မှုကြိုးစားနေပြီးမန္တလေးပဲခူးနဲ့ရန်ကုန်တိုင်းတို့မှာလည်းတော်လိုင်းအင်အားစုတွေဘက်ကတဖြည်းဖြည်းအင်အားတိုးမြင့်နိုင်မှုအလားအလာကောင်းတွေရှိနေတယ်လို့ဆိုပါတယ်စကိုင်းတိုင်းဒရိုင်းလုံးတို့ကပြပြမှနေတာက18ရာခိုင်နှုန်းပဲရှိပြီးတောနဲ့အတွင်းမှာနေထိုင်တာက70ကျော်ရာခိုင်နှုန်းနဲ့နေတာပဲလေအဲ့တော့လူအများစုနေထိုင်တဲ့နေရာကို PDF ပါကဖပါပါကစီမံထိန်းချောင်းပြီးအစိုးရအလုပ်တွေကိုဆောင်ရွက်နိုင်တာဖြစ်တဲ့အတွက်နေမြေရဲ့သဘောတဘာဝပြောရင်တော့တမလာကြီးပြောတဲ့အတိုင်းပါပဲကျွန်တော်တို့18ရာခိုင်နှုန်းပဲထိန်းသိမ်းထားနိုင်ပြီး73ရာခိုင်နှုန်းကိုအယူဂျီအစိုးရကိုစားဒေတာမှရှိတဲ့ပါကဖ PDF ပါပါပဲအစိုးရရန်တယောက်ထိန်းချောင်းပြီးထိန်းချုပ်ပြီးလက်ပတ်နေတယ်လို့ဒီလိုပဲမှတ်လို့ရပါတယ်တော်လိုင်းရင်အားစုတွေထိန်းချုပ်တဲ့ဆိုတဲ့နေရာမှာတိုင်းရင်းသားလက်နက်ကင်တွေနဲ့တော်လိုင်းရင်အားစုတွေပူးတွဲဆောင်ရွက်တာရှိသလိုတိုင်းရင်းသားလက်နက်ကင်အားစုတွေကြီးပဲထိန်းချုပ်တဲ့အနေအထားတွေလည်းရှိနေတာပါမြေပြင်မှာအသာသေးရယူထားနိုင်နေဆိုပေမဲ့စစ်ကောင်စီဘက်ကလေကြောင်းအသုံးပြုတက်ခိုက်တာတာလုံအင်အားအသုံးပြုတာမျိုးတွေနဲ့ကြုံလာရင်တော်လိုင်းအင်အားစုတွေဘက်ကခုခံမှုအားနည်းချက်တွေကတော့ရှိနေစေဖြစ်ပါတယ်။ကြရတွေ့ရဆိုတာမတူညီတဲ့ကျွန်တော်တို့တော်လိုင်းရဲ့ဟောဒီမှာမတူညီတဲ့အမြင်တွေရှိရအဲ့ဒီအမြင်တွေကိုလူကြီးအောင်ကျွန်တော်တို့ဒီယုံဟောပြောပြီးမှလောက်ကန်ဆောင်ရတာကြီးရယ်အကဲကဲဆိုတော့အခုကျွန်တော်တို့အုပ်ချုပ်ရေးရန်ရလက်ပတ်ဖို့ကြိုးစားကြတယ် NUG ရဲ့ဖွဲ့စည်းပုံပူပါတာအတိုင်းကျွန်တော်တို့ဒီဆောင်တဲ့နေရာမှာပြည်ရောက်တဲ့မှာလည်းအကဲကဲပြဿနာလေးတွေနဲ့ငယ်ကျွန်တော်တို့ရင်ဆိုင်ပြင်ဆင်ရမျိုးတွေရှိရယ်ဒီကွေးတွေရဲ့ဓာတ်ရိုက်စောင့်ကြည့်တာတို့မတင်ငါလို့ချင်းဝင်စီရတို့ဗာမျိုးတွေလည်းကျွန်တော်ကြုံတွေ့ရတယ်မြန်မာနိုင်ငံတစ်ဝက်မှာတရားထက်မနေတဲ့စစ်ကောင်စီတပ်စခန်းတွေကိုတော်လိုင်းရင်အားစုတွေကသိမ်းယူနိုင်ခဲ့ပြီးစစ်တပ်ဘက်ကနေတော်လိုင်းရေးဘက်ကူးပြောင်းလာတဲ့စစ်သား 14,000 ဝန်းကျင်အထိရှိခဲ့တယ်လို့ယာယီသမ္မတကပြောဆိုထားပါတယ်စစ်ကောင်စီကမြို့ပြနယ်မြေတချို့ကိုထိန်းချုပ်ထားတဲ့ဖြစ်တဲ့ဆိုပေမဲ့စစ်ကောင်စီအရာရှိတချို့ဟာမြို့ပြပျောက်ကြားတွေကတုတ်တင်ရှင်းလင်းတာတွေနဲ့ရင်ဆိုင်နေရပါတယ်ပြည်သူတွေကတော့တိုက်ပွဲချင်းကြာလာတာနဲ့အမျှစစ်ပေးကြောင်ဖြစ်ပေါ်လာတဲ့နောက်ဆက်တွဲအခြေအနေတွေနဲ့ရင်ဆိုင်နေရပြီးနိုင်ငံတကာရဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုလက်ခံရယူနိုင်ဖို့ခက်ခဲနေစေဖြစ်ပါတယ်။ကျွန်တော်ဒုဒ္ဒချမ်းသာပါ။ပြည်ပနိုင်ငံကနေဝင်ရှိနေတဲ့အတွက်ပြည်ရင်းကလဘဲဈေးကအမြင့်ဈေးနဲ့မာနေပြီးအတက်ကျနေငယ်သာရှိနေတယ်လို့ကလဘဲရောက်ဝယ်သူကုန်တယ်ရေးစီကနေသိရပါတယ်။ပြည်ရင်းကလဘဲလက်ကျန်နေနေပေမဲ့ပြည်ပကသွင်းတဲ့ကလဘဲတွေရှိနေပြီးစားသုံးသူလည်းများနေတာကြောင့်ဈေးကငြိမ်နေတယ်လို့ပေါင်းတဲ့ကလဘဲကုန်တယ်သူကပြောပါရယ်လက်ရှိကလဘဲပေါက်ဈေးကမျိုးစားလိုက်ကျပ်26,300ကနေ28,500ကျားရှိနေပြီးနေစဉ်1,000ကျားလောက်သာတက်ကျရှိနေပါရယ်
ပြည်ရဲနဲ့ကပြည်ရင်းကလပ်ဘဲထွန်းနှုံနေခဲ့တဲ့အတွက်တအိတ်ကိုအမြင်ဆုံးနှစ်သိန်းထက်ရှိခဲ့ပြီးပြည်ရင်းစင်းမြစ်တက်နေတဲ့အတွက်ပြည်ပကနေပြန်လဲတည်သွင်းခဲ့တာဖြစ်ပါတယ်ပြည်ရင်းမှာနှစ်စင်ပဲဆိုင်ဧကစတတန်းကျော်ရှိပြီးကလပ်ဘဲကရှေ့ရခိုင်နှုံးကျော်ထွက်ရှိကစကိုင်းပဲခူးမကွေးမန္တလေးနဲ့အေရော်ဒီတိုင်းတို့မှာအများဆုံးစိုက်ပျိုးရလို့သိရပါတယ် ကလပ်ဘဲကပြည်ရင်းစားသမှုရှိတဲ့ပြင်တရိတ်ခါလဲတုံးသလိုပါကစ္စတန်အိန္ဒိယတို့ကလည်းဝယ်ယူမှုရှိနေလို့ဝယ်လိုအားကောင်းတယ်လို့မန္တလေးမြို့ကလပ်ဘဲဈေးဝက်ကနေလည်းသိရပါတယ်ရှင်ဈေးကွက်အတွင်းရောင်းဝယ်နေနေပြီးစပါးဈေးကျဆင်းလာတယ်လို့ဆန်ဆက်ပိုင်ရှင်တွေနဲ့တောင်သူတွေစီကနေသိရပါတယ် စံသဘာသင်္ကစပါးဈေးတွေမြင့်တက်နေပြီးပြည်ရင်းစံဈေးနှုန်းတွေစံချိန်တင်မြင့်တက်နေလို့ထိန်းချုပ်မှုတွေရှိလာပြီးတဲ့နောက်အခုလိုစပါးဈေးတွေကျဆင်းလာခဲ့တာပါပဲခူးတိုင်းမှာလက်ရှိအသစ်ဝင်ရောက်နေတဲ့ရတနာတိုးစပါးကတင်း100ကို16သိန်းကနေ19သိန်းကျပေါက်ဈေးရှိနေပြီးပုံမှန်တင်း100ကို19သိန်းကနေ30ထိပေါက်ဈေးရှိခဲ့လို့သိရပါတယ် အေရော်ဒီတိုင်းမှာလည်းဒုတိယတန်းစာစပါးဖြစ်တဲ့အမထစပါးတွေကတင်း100ကို18သိန်းထိပေါက်ဈေးရှိနေပါတယ်။စပါးဈေးကျဆင်းပေမဲ့စံဈေးကျဆင်းတာမျိုးတော့မရှိသေးပါဘူး။မြန်မာနိုင်ငံမှာနှစ်စဉ်မိုးစပါးဆိုင်ကဆက်ရှိသိန်းခန့်စိုက်ပျိုးပြီးတန်ချိန်23.3လောက်ထွက်ရှိတယ်လို့စိုက်ပျိုးရေးဦးစီးဌာနရဲ့ထုတ်ပြန်တဲ့စည်းရုံးတွေကသိရပါတယ်ရှင်။ပကြီးဆရာဆရာမ 32နှစ်ယောက်ပါဝင်ပြသထားတဲ့ငဲတော်လှရေးအမိရှိပကြီးနုပညာပြပွဲကို အမှတ်တရတိ 48သုံးလမ်းမဟာဗန်နူလာနဲ့ ကုန်တယ်လမ်းကြား ဘုဒ္ဓထောင်မြို့နယ်မှာရှိတဲ့43@clary မှာပြသနေပါတယ်ဒီပြပွဲကိုစက်တင်ဘာလ29ရက်နေ့ကနေအောက်တိုဘာလ3ရက်နေ့ထိ9ရက်ကြာမနက် 09:00နာရီကနေ9:00နာရီထိပြသသွားမှာလည်းဖြစ်ပါတယ်ကြည့်ရှုအားပေးဝယ်ယူခြင်းသူတွေအနေနဲ့ပြပွဲခန့်မှန်မှာဝယ်ယူနိုင်တယ်လို့ 43@clary Facebook page ကနေလည်းဝယ်ယူအားပေးလို့ရတယ်လို့ဖော်ပြထားပါတယ်ရှင်ဒီ BB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်မကဒီဂျူလိုင်းပါ